မင်္ဂလာပါရှင်ကျမတော့ဖူးဤနွယ်ပါ DVU မြန်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်မိုးခမုန်တိုင်းအန္တရာယ်ကြောင့်ရန်ကုန်ကနေရခိုင်ပြည်နယ်ကိုပြေးဆွဲတဲ့အဝေးပြင်းရင်နဲ့လေကြောင်းလိုင်းခီးစဉ်တွေကိုရပ်နားထားတယ်လို့သိရပါတယ်မုန်တိုင်းဝင်ရောက်နိုင်တဲ့စစ်တွေတောင်ကုတ်ကြောက်ဖြူစားတဲ့မြို့နယ်တွေကိုပြေးဆွဲတဲ့ဘတ်စကားတွေဟာမနေ့ကရပ်နားလိုက်တာဖြစ်ပြီးရပ်လောက်ကြမယ်ဆိုတာတော့မသိရသေးဘူးလို့ရင်းလိုင်းတချို့ကပြောပါတယ်။လက်မဆက်တွေအခြေအနေပေါ်မူတည်ပြီးပြန်ဆွဲဖို့လုပ်မယ်လို့အောင်မင်္ဂလာအဝေးပြေးဝင့်ရှိရခိုင်ရင်းလိုင်းတစ်ခုရဲ့တာဝန်ခံကပြောပါတယ်။ဒါအပြင်စစ်တွေတန်တွဲကြောက်ဖြူလေးချောင်းလိုင်းခီးစဉ်တွေကိုလည်းမေလ15ရက်အထိပြန်တန်းပြေးဆွဲတာရပ်နားမယ်ဆိုပြီးအဲ့ဒီဒေသကိုပြေးဆွဲနေတဲ့ MAI နဲ့ AKBZ လေးချောင်းလိုင်းတွေကကြီးညာထားပါတယ်ရှင်။ARR တိုင်းအတွင်းရှိငပူရောအိမ်မဲတာပေါင်းနဲ့ဝါခေမမြို့နယ်တို့မှာမနေ့နေ့လယ်ကနေညနေအထိမိုးသီးထန်စွာရွာသွန်းပြီးလေပြင်းတိုက်ခတ်မှုကြောင့်နေအချို့ပြိုလဲပျက်စီးခဲ့ပြီးမြို့သမီးတယောက်တန်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်အိမ်မဲမြို့နယ်ခတိယကြီးရွာအုပ်စုရွာမှာညနေ၄နာရီအချိန်တိုက်ခတ်ခဲ့တဲ့လေပြင်းတံကြောင့်နေအမိုးသွတ်ပြားတွေလွင့်ထွက်ကုန်တယ်လို့ကြီးရွာနေသူတယောက်က DV ကိုပြောပါရယ်သွတ်တွေအချက်လိုက်ကွာပြီးပါသွားတာအိမ်တွေပြိုလာတော့မရှိဘူးလို့သူကပြောပါရယ်ငဘူရောမြို့နယ်မှာမနေ့နေ့လယ်ကလေပြင်းတိုက်ခတ်ခဲ့ရမှာဥရိုကြီးရွာနဲ့ကုန်းကလေးကြီးရွာမှာလေပြင်းတိုက်ခတ်ခဲ့ရမှာအုတ်ချွေရီမူယုံစာတင်ကျောင်းနဲ့စိတ်ခန့်တရာအမိုးသွပြားတွေလွင့်ထွက်ကုန်တယ်လို့သိရပါတယ်။တာပေါင်းနယ်ဝါခေမမြို့နယ်တို့ကကြီးရွာအချို့မှာလည်းနေ့လယ်ကတိုက်ခတ်ခဲ့တဲ့လေပြင်းကြောင့်နေအချို့ပြိုလဲခဲ့ပြီးကိုကိုပင်အိမ်မော်လဲကြရာကနေအမျိုးသမီးတယောက်ဒဏ်ရာရရှိခဲ့တယ်လို့ဝါခေမနေသူတယောက်က DV ကိုပြောပါတယ်ရှင်။အာဆီယံထိပ်သီးအစည်းအဝေးမှာမြမအရေးအဓိကဆွေးနွေးခဲ့ကြပေမဲ့ဘာဆုံးဖြတ်ချက်မှရေးရရထွက်မလာခဲ့သလိုထူးခြားတဲ့တိုးတက်မှုတွေလည်းမရှိခဲ့ဘူးလို့ NUG နဲ့လေးလာသူတွေကပြောဆိုကြပါတယ်။အာဆီယံအနေနဲ့တဖွဲ့တည်းမလုံဆောင်နိုင်ရင်နိုင်ငံတကာနဲ့ပူးပေါင်းဖြေရှင်းဖို့လိုပြီးလို့လည်း NUG ဘက်ကတိုက်တွန်းပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။အင်ဒိုနီးရှားကလက်ကျဥက္ကဋ္ဌဖြစ်တာဝန်ယူကျင်းပတဲ့42ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးကိုအင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တာပါ။အဲ့ဒီအစည်းအဝေးပေါ်မှာမြန်မာပြည်နဲ့ပတ်သက်လို့အဓိကဆွေးနွေးခဲ့ကြပေမဲ့ဘာဆုံးဖြတ်ချက်မှမချနိုင်ခဲ့ကြပါဘူး။လက်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံရဲ့နိုင်ငံရေးဝန်ကြီးဟာဒီအစည်းအဝေးမတိုင်ခင်မှာဒေါ်လာအင်အားစုတွေပါဝင်ဗတ်တီတီနဲ့တွေ့ဆုံခဲ့တာကြောင့်ဒီအစည်းအဝေးမှာထူးခြားမှုတွေရှိလာမလားလို့မျှော်လင့်တာတွေရှိခဲ့ပေမဲ့အစည်းအဝေးကတော့ထူးခြားမှုမရှိဘဲအဆုံးသတ်ခဲ့ရတာပါ။ပြီးခဲ့တဲ့42ကြိမ်မြောက်ထိပ်သီးအစည်းအဝေးဆုံးဖြတ်ချက်မှာမြမရေးကိုတည်ကြတဲ့အချိန်ကာလသတ်မှတ်ချက်ချမှတ်ဆောင်ရွက်ဖို့ဆိုတာပါရှိခဲ့ပေမဲ့လည်းခု42ကြိမ်မြောက်အစည်းအဝေးမှာဒါနဲ့ပတ်သက်လို့တစုံတရာပါဝင်လာတာမရှိပါဘူး။ဒါကြောင့်အာဆီယံဖွဲ့ဝင်နိုင်ငံတွေကဒါနဲ့ပတ်သက်လို့သဘောတူညီချက်မရတာလားလို့အမျိုးသားညီညွတ်ရေးဆိုရာသမ္မတရုံပြောခွင့်ရကမေးခွန်းထုတ်ပါတယ်။အာဆီယံအနေနဲ့မြမရေးဖြည့်ရှင်းဖို့ကြိုးစားလာတာနှစ်နှစ်ကျော်ပြီဖြစ်ပေမဲ့လည်းအခုချိန်ထိတိုးတက်မှုမရှိလာတာကြောင့်မြန်မာပြည်နဲ့ပတ်သက်လို့ကုညီဖြည့်ရှင်းပေးဖို့ကြိုးစားကျင်တဲ့တခြားနိုင်ငံတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်ဖို့အချိန်ရောက်ပြီလို့လည်း NUG ဘက်ကတိုက်တွန်းပါတယ်။ဒီမြန်မာနိုင်ငံရဲ့အချက်တည်းကမြန်မာနိုင်ငံကမကဒေသလုံခြုံရေးဒေသစီးပွားရေးတွေဒေသတည်ငြိမ်ရေးတွေကိုထိခိုက်တဲ့အနေအထားရောက်နေပြီ။အာဆီယံဖွဲ့ကြီးကြိုးစားတာနှစ်နှစ်ကျော်ကျော်ကြာလာခဲ့ပြီ။ဒီအာဆီယံဖွဲ့ကြီးအနေနဲ့အခြားlike minded ပေါ်တော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကုညီဆောင်ရွက်ပေးခြင်းနဲ့နိုင်ငံတွေနဲ့ပူးထွဲပြီးတော့ဒီအကောင့်တွေဆောင်ရွက်ဖို့အတွက်အချိန်ရောက်ပြီလို့ပြောချင်ပါတယ်ကျွန်တော်တို့ဆိုတာ NGO ဆိုတာနေအကြံပြုထားတာရှိပါတယ် ASEAN Plus approach ပေါ့နော်အဲ့ဒါနဲ့လုပ်ဖို့အဲ့ဒီအချိန်ရောက်နေပါပြီ ASEAN တစ်ခုတည်းမလို့ဆောင်နိုင်ရင် ASEAN Plus approach လုပ်ဖို့အတွက်ဒုဝါနေပါပြီနောက်ပြီးတော့ကုလသမဂ္ဂဖွဲ့ကြီးတခြားနိုင်ငံကအခုကြီးတောင်းယူပြီးတော့ပူးတွဲပြီးတော့လှုပ်ဆောင်မဲ့အချိန်ရောက်နေပါပြီ။နိုင်ငံလေးလာသုံးသက်သူဒေါက်တာလှကျော်စောကတော့မြမအရေးအဓိကဆွေးနွေးခဲ့ကြပေမဲ့အဖွဲ့ရဲ့ဥက္ကဋ္ဌကိုယ်တိုင်ကဘာမှမဖြေရှင်းနိုင်ခဲ့ဘူးဆိုတာထုတ်ဖော်ပြောဆိုထားတာကြောင့်မြမပြည်ကြီးကတော့လက်ခဲတင်းတင်းအနေထားဖြစ်နေဦးမှာပဲလို့ဆိုပါတယ်။နိုင်ငံကအနေနဲ့လည်းမြမအရေးဖြေရှင်းရမှာသူတို့အကျိုးစီးပွားတွေပေါ်မှာသာရည်တည်စဉ်းစားကြတာကြောင့်အာဆီယံအဖွဲ့မှာပဲဖြစ်ဖြစ်ဥလတ်တမကမှာပဲဖြစ်ဖြစ်မြမရေးဟာဒီလိုပဲဆက်ဖြစ်နေလိမ့်မယ်လို့ဆိုပါရယ်ဒါကြောင့်ဒေါ်လာအင်အားစုတွေအနေနဲ့လှုပ်ရှားရှိတာကိုဆက်လုပ်နေကြဖို့ကသာအရေးကြီးတယ်လို့လည်းဒေါက်တာလာကျော်စောကပြောပါတယ်
ကျမတို့ကဒီလိုစဉ်းစားနေကြဗျာကျမတို့အဲဒီຫນွေဦးတော်နိုင်ကြီးကအင်အားစုအားလုံးဟာအဲဘုံညာသူတယောက်ပဲရှိဖို့လိုတယ်နော်ကျမတို့ကဆရာနာရှင်စနစ်ကိုပဲကျမတို့တိုက်နေတာစနစ်ကိုတိုက်နေတာဖြစ်လူပုဂ္ဂိုလ်တိုက်နေမှာဟုတ်လားဘုံနေဝင်ဖြစ်ဖြစ်ဘုဒ္ဓံချွေဖြစ်ဖြစ်ဟာအခုမင်းအောင်နိုင်မဲ့ဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ကျမတို့ကလူပုဂ္ဂိုလ်ရမုံညင်းချစ်ချင်ပါတခုမှမရှိဘူးကျမတို့ကဆရာနာရှင်စနစ်ကိုပဲအဲဦးတည်ပြီးတိုက်ရမှာဖြစ်တယ်အဲ့ဒီဒါနဲ့ဦးတီချက်ကလွဲမှားသွားမဲ့ကိစ္စတွေပေါ့နော်အကိုချင်းချင်းကြားမှာသူ့ကိုွဲတာပဲဖြစ်ဖြစ်ဟိုအောင်မကျေနပ်ဒီအောင်မကျေနပ်အဲ့လိုဖြစ်တာပဲဖြစ်ဖြစ်ဒါတွေအားလုံးကိုကျမတို့ပြီးပုံထားချာပြီးတော့ကျမတို့တမိန်မြအင်အားတွေစုစည်းပြီးတော့ပုံညာတင်ကဦးရဲ့ကိုပဲဆက်ပြီးတိုက်ဖို့လုပ်ကြပါလို့ပဲပြောချင်ပါတယ်အာဆီယံစည်းဝေးပြီးထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေမြင့်တက်လာတဲ့အတွက်ဆိုးရိမ်မှုကြောင့်ပေါ်ပြယုံကလွဲလို့ထူးခြားမှုရှိမလားအကြောင်းစိတ်ပြက်မိတယ်လို့လည်းမြို့သားညီညွတ်ရေးဆိုရကထုတ်ပြန်ထားပါတယ်ကျွန်တော်ထပ်အောင်ပါဒီဗီရုံမြင့်တန်ကြရင်နောက်ဆုံးရသတင်းတွေကိုရှုစားကြရပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျမတော့ဖူးဤနွယ်ပါ